ဆာလံချံခန်းကြီး21အငယ်1မှ9အိုထာဝရဖျားမင်းကြီးဒီကိုရောဤအစွမ်းတတ္တိကြောင့်ဝမ်းမြောက်၍ကဲတင်တော်မူခြင်းအဖြစ်အလွန်ရွှင်လန်းပါ၏သူဤနှုတ်နှင့်ဆူတောင်းသည်ကိုငြင်းပယ်တော်မမူသူဤစိတ်အလိုရှိသည့်အတိုင်းပေးသနာတော်မူပြီးကောင်းမြတ်သောမင်္ဂလာတို့ကိုအဝူးပြု၍ပေးတော်မူပြီးရွှေစင်တရပူကိုသူ၏ခေါင်းပေါ်မှတင်တော်မူပြီးသူသည်အသက်ကိုဆုတောင်း၍ကိုရောသည်အသက်မကထာဝရအသက်ကိုပေးသနာတော်မူပြီးကဲတင်တော်မူခြင်းအဖြစ်သူသည်ဘုံချီ၍လက်တော်မှဂုံတရီနှင့်တကူအာနုဘော်ကိုခံရပါ၏ကိုရောသည်သူ့ကိုထာဝရမင်္ဂလာအရာ၌ခံထား၍မျက်နာတော်အဖြစ်အလုံးဝမ်းမြောက်စေတော်မူ၏အကြောင်းမူကားမင်းကြီးသည်ထာဝရဖျားကိုကိုးစား၍အမြင့်ဆုံးသောဖျား၏ဂိူနာတော်ကြောင့်တည်ကြည်တတ်ပါ၏အငယ်ရှိမှ73ကိုရောဤလက်သည်ယန္တုအပေါင်းတို့ကိုတွေ့၍ကိုရောကိုမုံသောသူတို့ကိုလက်ရလက်တော်သည်တွေ့တော်မူမည်အမြတ်တော်ထွက်သောကာလ၌သူတို့ကိုမိဖို့ကဲ့သို့ဖြစ်စေတော်မူမည်။ဓာရဖျားသည်အမြတ်တော်အားဖြင့်သူတို့ကိုမျိုးတော်မူ၍မိသည်လည်းလောင်စားပါလိမ့်မည်။သူတို့အမျိုးနွယ်ကိုမြေကြီးမှပယ်ရှင်း၍တန်းစဉ်မြေဆက်တို့ကိုလူမျိုးတဲကဖျက်ဆီးတော်မူမည်။အကြောင်းမူကားကိုရောတစ်ဖက်၌မကောင်းသောအကြံကိုခြံစီ၍မကောင်းသောပရိယေကိုပြုကြပါပြီတို့ရတွင်အကြံမထမ်းမြောက်ကြပါထို့ကြောင့်သူတို့မျက်နှာတစ်ဖက်၌လေးများတော်တို့ကိုရွယ်၍သူတို့ကြောကိုလှဲ့စေတော်မူမည်အိုထာဝရဖျားကိုရောသည်အစွမ်းတကူအားဖြင့်ချီးမြှောက်ခြင်းရှိတော်မူစေတည်းအကျွန်ုပ်တို့သည်တကူတော်ကိုထောမနာတည်ခြင်းဆိုကြပါမည်